ဥစ်ပက်ကစ္စတန်နိုင်ငံမှာပြုလုပ်ခဲ့တဲ့အာရှကာယဗလာနဲ့ကာယကြမ်းခိုင်မှုပြိုင်ပွဲမှာမြန်မာအားကစားဖွဲ့ကရွှေတစ်ခုနဲ့ငွေတစ်ခုရယူနိုင်ခဲ့ပါတယ်။ဘယ်အားကစားနည်းမှာစုရစိတ်တွေရခဲ့တာလဲ။ကစားသမားတွေကရောပြိုင်ပွဲနဲ့ပတ်သက်ပြီးဘလို့သုံးသက်ခဲ့တယ်လဲ။စတာတွေကိုတော့သတင်းတောက်ကြကဆက်လက်ပြောပြပေးပါလိမ့်မယ်။49ချိန်မြောက်အာရှကာယဗလာနဲ့ကာယကြမ်းခိုင်မှုပြိုင်ပွဲကိုအောက်တိုဘာ5ရက်ကဥဇဘက်ကစ္စတန်နိုင်ငံမှာပြုလုပ်ခဲ့ပါတယ်။ဒီအာရှပွဲမှာမြန်မာနိုင်ငံကရွှေတစ်စိတ်တစ်ခုနဲ့ငွေတစ်စိတ်တစ်ခုရယူနိုင်ခဲ့ပါတယ်။160စင်တီမီတာအောက်မြို့သမီးကာယကြမ်းခိုင်မှုပြိုင်ပွဲမှာနန်းလောင်ခန်းကရွှေတစ်စိတ်ရယူပေးခဲ့ပြီးငွေတစ်စိတ်ကိုတော့60ကီလိုဂရမ်မှာထွန်းမင်းကယူပေးခဲ့တာပါ။တော်ခင်တော့ကတော့ကုကုကတော့အကောင်ဆုံးကကြိုးစားသွားတယ်ကုကုကပါဖက်မဖြစ်ဘူးလို့ထင်တယ်ဒါပေမဲ့တွားပြိုင်တဲ့ချိန်ကျတော့ကုကုကပါဖက်မဖြစ်တာလဲဟိုမှာရေလျှော့အကောင်လုံးအစားအကောင်လုံးရှော့ရှော့ပြီးတော့မှအသက်နိုင်ဆုံးအကောင်ဆုံးသူတို့များနိုင်ငံနဲ့ရှင်ကိုလည်းမြန်မာနိုင်ငံအတွက်ပထမဆိုရဲအရာပထမဆုပြုပေးချင်တာအဲ့စိတ်ကဟိုဖြစ်ပေါ်ဖြစ်တိုင်းဖြစ်တော့နေ့တိုင်းကိုပါ training ကိုပါပုံမှန်ပြန်ဆင်းပြန်လုပ်ပြီးရင်သူများတဲ့ပို့အစဟာပို့ပြောစူးစမ်းအဲ့နဲ့ဂျိုင်းတော့ပထမရတော့အရင်ဝမ်းသာပါရဲ့ရှင်ဥဇဘက်ကစ္စတန်နိုင်ငံမှာပြုလုပ်ခဲ့တဲ့အာရှကာယဗလပွဲကိုမြန်မာနိုင်ငံကထွန်းမင်းချစ်ငွေညီဖြူနန်းလောင်ခန်းနဲ့ချယ်ရီမောင်တို့၅ယောက်တော့ပြိုင်ခဲ့ပြီး၂ယောက်ပဲစူးစိတ်ချိန်နိုင်ခဲ့တာပါငွေတစိမ့်ဆူရှင်ထွန်းမင်းကပြိုင်ပွဲမှာကြုံတွေ့ခဲ့ရတဲ့အခက်အခဲအချို့ကိုအခုလိုပြောခဲ့ပါဗျ။ဘယ်လိုပြောမလဲ။ကြွတ်တက်တယ်ပေါ့နော်။စင်ပေါ်မှာကြွတ်တယ်ဒါကဝမ်းမရခန်းထဲမှာတမန်သင်းနဲ့အရန်အေးတယ်။အေးရခွန်းနဲ့လွတ်ထားတာအရန်အေးတယ်ဆိုတော့လေ။အာတော်တော်ဆိုးတယ်။ပရိကြချင်းပြီးရတဲ့ကြောင့်အနှွေးတွေကောက်ွက်ပြီးတော့နှားနေရတယ်ပေါ့နော်။နောက်ဖေးမှာကနှားနေရတယ်။အဲ့ဒါချိန်မှာအဲစင်ပေါ်မှာကြွတ်တယ်တက်ပလေးစီပေါ့။ဟိုသေတော့မတင်နိုင်ဘူးပေါ့လေ။အဲ့လိုစိတ်ဓာတ်နဲ့ပဲဟိုဇွဲရှိရှိနဲ့ပဲတခါပြည့်ပြီးတော့ပြိုင်လာခဲ့တော့မြန်မာကာယဗလအားကစားအဖွဲ့အနေနဲ့ကမ္ဘောဒီးယားနိုင်ငံမှာလုပ်မဲ့အရှိတောင်အာရှကာယဗလပြိုင်ပွဲနဲ့ထိုင်းနိုင်ငံမှာလုပ်မဲ့ကမ္ဘာတကွန်ဆိုင်ကာယဗလပြိုင်ပွဲတွေကိုဆက်လက်ဝင်ပြိုင်ပွဲရှိနေပါသေးတယ်